ါရှင်2016ခုနှစ်အောက်တိုဘာလ20ရက်မြန်မာတက္ကသိုလ်1398ခုတရင်ကျောလာပြေကျော်4ရက်ကြာတာပြီးနေ့လွတ်လပ်တဲ့အာရှအတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမဆိုပါကျွန်မခက်မှာပါရှင်ဒီနေ့သတင်းတွေထဲမှာရခိုင်ပြည်နယ်မြောက်ပိုင်းကမတည်ငြိမ်မှုတွေဟာဆယ်စုနှစ်ပေါင်းများစွာတည်ရှိခဲ့တဲ့ပြဿနာတွေရဲ့ဆိုးမွေဖြစ်ပြီးနေ့ချင်းညချင်းဖြည့်ရှင်းလို့မရနိုင်ကြောင်းဒေါံဆန်းစုကြည်ကပြောလိုက်တဲ့သတင်းစစ်တွေမျိုးကိုရောက်လာတဲ့မောင်တော်ဒေတာကဒုက္ခသည်တွေကိုတညဝရီဘောလုံးခွင်းကဒုက္ခသည်စခန်းမှာပြောင်းရွှေ့နေရာချထားတဲ့သတင်းချင်းတွင်းမြစ်အတွင်းမှာနှိမ့်ယုတ်ခဲ့တဲ့အောင်စိုးမိုးကျော်ရင်ရင်ကိုဒီနေ့အပိသက်ဆက်ယူနိုင်ခဲ့ပြီးတိတ်ဆုံးသူအလောင်း80ကျော်တွေ့ရှိတဲ့သတင်းစတဲ့စိတ်ဝင်စားစရာသတင်းတွေကိုထုတ်လွှင့်ပေးပါပါဟုတ်ပါတယ်မခန့်မရေးသတင်းတွေအပြီးထုတ်လွှင့်မယ့်အစီအစဉ်တစ်ခုထဲမှာတော့အမြင်ရင်မထွက်ခင်မှာဒါစီစမင်းနဲ့သွားကြည့်ရမယ်ဒီအမြင်ကကုံလေးတကယ်လို့လူပိုတင်လာလေးတို့ပါအញ្ញိုင်းဆိုတခါလဲအေးယူပြီးတော့သားမြစ်ပေးရမယ်ဒါမိုးမတာလင်ဒါအမြင်ရင်တိမ်မောက်မှုကကျွန်တော်တို့အနေနဲ့နေကိရှိမယ်ဒီလိုတိုင်းကဆက်သွားနေမယ်ပြင်းပြင်းထန်ထန်မှအေးမယူဘူးဆိုရင်တော့ကျွန်တော်တို့ဆက်ပြီးတော့လူတွေကဆက်ပေးနေဦးမှာချင်းတွင်းမြစ်တလျှောက်ပြေးဆွဲနေတဲ့အမြင်ရင်ရင်တွေကိုအစိုးရတာဝန်ရှိသူတွေကစီစစ်ကြက်မတ်မှုအားနည်းနေတဲ့အကြောင်းတင်ပြချက်မှာအပြည့်စုံကြားကြရမှာပါ။ဒါပြင်တက်သိမ်းမြေပေါ်မှာထုံရက်စိုက်ပျိုးနေရတဲ့ကယားပြည်နယ်ကတောင်သူတွေရဲ့အခက်အခဲတခါတိလဝအထူးစီးပွားရေးဆောင်စီမံကိန်းကြောင့်နေရာပြောင်းရွှေ့ခဲ့ရတဲ့ဒေသခံတွေရဲ့အခက်အခဲဖြစ်နေတဲ့အကြောင်းလာရှုံမြို့မှာကျင်းပတဲ့ဝရိုးရာကောက်သက်စားပွဲတော်အကြောင်းစတဲ့သတင်းပေးပို့ချက်တွေကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုပထမဦးဆုံးဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းကမတည်ငြိမ်မှုတွေဟာဆယ်စုနှစ်ပေါင်းများစွာတည်ရှိခဲ့တဲ့ပြဿနာတွေကနေဖြစ်ပေါ်လာတဲ့ဆိုးမွေတစ်ခုဖြစ်ပြီးနေချင်းညချင်းဖြည့်ရှင်းလို့မရနိုင်ကြောင်းဒေါံဆန်းစုကြည်ကပြောလိုက်ပါတယ်။အိန္ဒိယခီးစဉ်အပြီးမနေ့ကအိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီနဲ့ပူးတွဲကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဒေါံဆန်းစုကြည်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ We too have many challenges to face, but we are confident that these challenges can be overcome because our people are determined to overcome them.မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီရင်ကျင်းမှုရှင်သန်ဖွံ့ဖြိုးအောင်ရုန်းကန်နေရဆဲဖြစ်ပြီးစိန်ခေါ်မှုအများအပြားကိုလည်းရင်ဆိုင်နေရကြောင်းဒါပေမဲ့ပြည်သူတစ်ယောက်လုံးကကြော်လွှားဖို့တန်ိဋ္ဌာန်ချထားတဲ့အတွက်ဒီစိန်ခေါ်မှုတွေကိုကြော်လွှားသွားနိုင်မယ်လို့ယုံကြည်ကြောင်းဒေါံဆန်းစုကြည်ကပြောပါတယ်။အိန္ဒိယခီးစဉ်အတွင်းအမေရိကန်ပြည်ထောင်စုအခြေစိုက် Washington Post သတင်းစာနဲ့တွေ့ဆုံမွေးမြန်းချက်မှာဒေါံဆန်းစုကြည်ကရခိုင်ပြည်နယ်မြောက်ပိုင်းကမွတ်စလင်တွေရဲ့အရေးနဲ့ပတ်သက်လို့ဒီပြဿနာတွေဟာဆယ်စုနှစ်ပေါင်းများစွာတည်ရှိခဲ့တာဖြစ်ပြီးနေချင်းရချင်းဖြည့်ရှင်းလို့မရကြောင်းထပ်ပေါ်လာတဲ့ဗီဒီယိုတွေအရမောင်တော်ဒေတာအကြမ်းဖက်တိုက်ခိုက်သူတွေရဲ့ရွေချက်ဟာဘာသာရေးစစ်ပွဲဆင်နွှဲဖို့အတွက်တစ်ကမ္ဘာလုံးကမွတ်စလင်တွေပူးပေါင်းပါဝင်မှုဖိတ်ခေါ်ထားတာပါဝင်ကြောင်းအခြေအနေကိုတည်ငြိမ်အောင်ထိန်းသိမ်းနိုင်မှုဆောင်ရွက်နေပြီးအစိုးရအနေနဲ့လုံခြုံရေးတည်ငြိမ်အင်ဂျင်ရဲ့အချုပ်အခြာကိုထိပါခံမှာမဟုတ်ကြောင်းဖြစ်ကြားထားပါတယ်ဒေါံဆန်းစုကြည်ဟာ၃ရက်ကြာအိန္ဒိယခီးစဉ်ကနေမနေ့ညပိုင်းကမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာပြီလို့သိရပါပါတယ်ရှင်။မောင်နှောဒေတာအကြမ်းဖက်တိုက်ခိုက်မှုတွေအပြီးမှာအစိုးရတပ်မတော်ကအနေမြေရှင်းလင်းရေးဆောင်ရွက်နေတဲ့အတွက်လူ၈000ကျော်ကိုစာနယ်ရိက္ခအကူအညီတွေရပ်ဆိုင်းထားရတယ်လို့ကမ္ဘာစာနယ်ရိက္ခအစီအစဉ် WFP ကမနေ့ကပြောလိုက်ပါတယ်။စစ်စင်ရေးရှိတဲ့အတွက်ပိတ်ပင်ထားတဲ့ဒေတာတွေကလူ၈000ကနေ၈500လောက်အတွက် WFP ကပုံမှန်အကူအညီတွေပေးနေတာဖြစ်ပြီးအခုအခါမှာတော့နေရာအတော်များများမှာတက်တွေဖြန့်ကျက်ချထားတာပုံမှန်144ထုတ်ပြန်ထားတာတွေကြောင့် WFP အနေနဲ့မကူညီနိုင်ပဲဖြစ်နေတယ်လို့ WFP တာဝန်ခံတွေကပြောပါတယ်။တစ်ချိန်တည်းမှာပဲရခိုင်နဲ့ကချင်ပြည်နယ်တွေမှာလိုအပ်နေတဲ့ပြည်သူတွေကိုအကူအညီပေးနိုင်မှုအတွက်ကုလသမဂ္ဂနဲ့လူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်းတွေဝင်ရောက်ခွင့်ကန့်သတ်ထားတာတွေကိုအမြန်ဆုံးဖယ်ရှားပေးဖို့ပြည်ထောင်အခြေစိုက်ပြည်ပြည်ဆိုင်ရာလူငင်းချမ်းသာဝင်အဖွဲ့ကဒီကနေ့တောင်းဆိုလိုက်ပါတယ်။မောင်နှောဒေတာနေ जा ဆောင်စခန်း၃ခုတိုက်ခိုက်ခံရပြီးလုံခြုံရေးတပ်ဖွဲ့တွေကနေမြေရှင်းလင်းနေရာမှာလူ40လောက်ဖမ်းဆီးထားပြီးအနည်းဆုံးလူအယောက်30သေဆုံးခဲ့တယ်လို့အစိုးရသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့ကနေစစ်တွေမြို့ကိုထွက်ပြေးတင်းရှောင်လာကြတဲ့ဒုက္ခသည်တထောင်ကျော်ကိုစစ်တွေမြို့ဘောလုံးခွင်းရက်ွက်တညရီအားကစားခွင့်မှာရွက်ပြင်တွဲတွေနဲ့မနေ့ကစပြီးအစိုးရကနေရာချထားပေးနေပါတယ်။ဒီဒုက္ခသည်တွေနေရပြန်မယ်ဆိုရင်လည်းစီစဉ်ဆောင်ရွက်ပေးသွားမယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူပြည်내စီပင်တရားရေးဝန်ကြီးဦးမင်းအောင်ကပြောပါတယ်
ဒီဘက်မှာလည်းဒီနယ်စုအဖွဲ့ကတစုတစုပြည့်ဖြစ်စဉ်ပြင်တဲ့အနေအထားမှာကျွန်တော်တို့ဒီညဝဒီဘလုံးဝင်မှာပြည်တန်းရတဲ့ခဲပြီးတော့ခြားထားပေးတာပေါ်နေရခြားထားပေးတယ်ဒီနေ့ဘုံကြောင်းတွေကတောင်းရွှေ့နေပြီခေါမအစင်းတွေဖြစ်တယ်ဆိုရင်ဒါတို့လည်းတစ်ပတ်ဒီအတွင်ပြန်ကြမှာပေါ့ဒါတို့လိုလားတဲ့အရာတို့တို့လိုလားပြီးတို့ပြန်ပြီးတို့နေရာမှာနှင်းချမ်းပြီးဆိုလို့ရှိရင်တော့တို့အချင်းချင်းချက်အောင်ဒီရပဲအစွာအဖွဲ့ရလိုအပ်တာတွေကိုကုသံပုံပေးပြီးတော့ပြန်နိုင်အောင်စီစဉ်ပေးမှာပါမောင်နှောမြို့လူတော်ပြည့်ကျောင်းတိုင်းမှာယာယီခိုလုံနေတဲ့မောရပရီကိုင်းကြီးဦးတောင်စတဲ့ကြေးရွာတွေကဒေသခံတရားကျော်ကတော့ဒီကနေ့နေရက်အသီးသီးကိုပြန်သွားကြပြီလို့သိရပါတယ်ဝီတောင်မြို့ကိုထွက်ပြေးရောက်ရှိလာသူတွေကိုလည်းနေရက်ပြန်ကျင်ရင်ပြန်ကြဖို့ပြည်နယ်ဝန်ကြီးချုပ်ဦးညီဘူးကဒီနေ့ဒုက္ခသည်တွေနဲ့လာရောက်တွေ့ဆုံရမှာပြောကြားခဲ့တယ်လို့သိရပါတယ်။ဒါပေမဲ့အတော်များများကလုံခြုံရေးစိတ်မချရသေးတဲ့အတွက်နေရက်ပြန်ဖို့ညှင်းဆုံခဲ့ကြတယ်လို့လည်းသိရပါတယ်။မောင်နှောမြို့နယ်ကနေမောင်နှောမြို့ဝီတောင်မြို့နယ်စစ်တွေမြို့တွေကိုထွက်ပြေးတိမ်းရှောင်လာသူအရေအတွက်ဟာ3000ကျော်ရှိပြီဖြစ်ပါတယ်ရှင်။စကိုင်းတိုင်းကဏီမြို့နယ်မိချောင်းနှင်းကြီးရွာအနီးမှာနင်းမြုပ်ခဲ့တဲ့အောက်ဆုံးမှုကျော်ရင်ရင်ကိုဒီကနေ့အပီးသက်ဆေးယူနိုင်ခဲ့ပါတယ်။နေမြုံမှုကြောင့်သေဆုံးသူ82ဦးရဲ့အလောင်းတွေကိုတွေ့ရှိထားပေမဲ့ခရီးသည်တွေရဲ့ပျော်ပြချက်အယောက်50ဝန်းကျင်လောက်ပျောက်ဆုံးနေတယ်လို့ကဏီမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုစလဲဦးထွန်းထွန်းဝင်းကပြောပါတယ်။ခရီးသည်တွေခန့်မှန်းတာကတော့သူတို့300နဲ့အထက်ပါလာမယ်ပါလာတယ်လို့ခန့်မှန်းတာပေါ့ဗျာ။အခုလောလောဆယ်အသက်ရှင်လေးရရှိတာ159ယောက်။နောက်အခုအလောင်းတွေ့တာက82ယောက်။ပေါ်နေတာတော့ကျွန်တော်တို့ခန့်မှန်း50လောက်တော့ပေါ်အောင်မထင်ပါနဲ့။ပြန်တဲ့အားတော့သူတို့ပြောရချင်တော့ကျွန်တော်တို့ပျောက်ဆုံးသေးတဲ့နေမြုံနေတဲ့ရင်ရင်ကိုကရိန်ဆက်3လုံးနဲ့အော်တိုဘာလ18ရက်နေ့ကစတင်ဆယ်ယူခဲ့တာဖြစ်ပြီးဒီကနေ့နေ့လည်း2နာရီဝန်းကျင်မှာရင်ရင်အတွင်းကရုပ်အလောင်းတွေနဲ့ရွှေတပိတ်သားနေပါငွေကျပ်300နေပါကိုအပီးသက်ဆယ်ယူနိုင်ခဲ့တာဖြစ်ပါတယ်ဆယ်ယူရရှိတဲ့အလောင်းတွေထဲမှာအမျိုးသား14ဦးအမျိုးသမီး53ဦးပါဝင်ပြီးရေထဲမျောသွားတဲ့အလောင်း5လောင်းရှိတယ်လို့ပြောပါတယ်အော်တိုဘာလ15ရက်နေ့မနက်ကဟ ோம் မလင်းမြို့ကနေမုံရွာမြို့ကိုပြေးဆွဲတဲ့အောင်ဆိုးမိုးကျော်ရေရင်နှင်းမြုပ်ခဲ့တာဖြစ်ပြီးရေရင်ပေါ်မှာလူဦးရေ300ကျော်နဲ့ဆိုင်ကယ်အစီး20နီးပါးတင်ဆောင်လာခဲ့တာလို့သိရပါတယ်ရှင်မြန်မာကြောက်မြတ်ရတနာဥပဒေကိုပြန်လည်ပြင်ဆင်ပေးဖို့အတွက်ဖခင်ဒေတာမှာရေမဆေးကြောက်ရှာဖွေသူတွေနဲ့ကြောက်စိမ့်လောက်ကင်သူ2000လောက်ဒီကနေ့ဆန္ဒပြခဲ့ကြပါတယ်ပြည်သူတွေအတွက်အကျိုးမပြုတဲ့ဥပဒေပုံမှန်တွေကိုပြင်ဆင်ပေးဖို့တောင်းဆိုတာဖြစ်တယ်လို့ဆန္ဒပြပွဲကိုဦးဆောင်သူတို့ဖြစ်တဲ့ဦးသိန်းဝင်းကပြောပါတယ်ရန်ရမီဘောနော်ကျောင်းသင်းဒေသမှာနေတဲ့လူတွေအနေနဲ့ကဘလို့မရှောင်လဲလို့မရတဲ့ဒီရိုးရာသမွေးဝမ်းကြောင်းတစ်ခုကိုဒါတားမြစ်ပိတ်တင်တဲ့အခုဒီပုံမှန်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီပုံမှန်တော့ဆိုရင်မပြတ်မနေခြင်းကိုပြင်ပြရမယ်ပုံမှန်တစ်ခုဖြစ်ပါတယ်အဲ့ဒါကိုတော့တောင်းဆိုတာဆန္ဒပြသူတွေကအစွန့်ပြစ်မြေစာပုံမှာရှာဖွေခွင့်ရရှိဖို့ကြောက်စိမ့်လွတ်လွတ်လပ်လပ်ဂိုင်းဆောင်ရောင်းဝယ်ခွင့်ရဖို့အသေးစားနဲ့တန်မိုင်းတစ်ပိုင်းဒူးဖော်ခွင့်ရဖို့အပါအဝင်အချက်6ချက်တောင်းဆိုခဲ့ကြပါတယ်အသစ်ပြင်ဆင်ထားတဲ့ကြောက်မြတ်ရတနာဥပဒေပုံမှန်41နဲ့42အရာခွင့်ပြုချက်မရှိဘဲကြောက်မြတ်ဒူးဖော်တာစမ်းသပ်တိုင်းတာတာနဲ့အရိုင်းတုံးတွေကိုလက်ဝယ်ထားတာတည်ယူရောင်းဝယ်တာမလုပ်ဖို့တားမြစ်ထားပြီးကျူးလွန်ရင်ထောင်ဒဏ်တစ်နှစ်ကနေ9နှစ်အထိချမှတ်နိုင်တဲ့အပြင်ငွေဒဏ်မှာချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်ဒီကနေ့ဆန္ဒပြပွဲကိုဖားကန့်ကြောက်စိမ့်တွင်းဒေသမှော်ရွာတွေကတနိုင်တစ်ပိုင်းရေမဆေးကြောက်ရှာဖွေသူတွေအပါအဝင်ကြောက်စိမ့်လုပ်ငန်းနဲ့ပတ်သက်နေသူတွေပါဝင်ခဲ့ကြပါတယ်ရှင်ရွှေပြောင်းအလုပ်သမားတွေရဲ့အခြေခံလွတ်လပ်ခွင့်နဲ့ရပိုင်ခွင့်တွေကိုထိထိရောက်ရောက်ကာကွယ်နိုင်မှုအတွက်အစိုးရနဲ့လူခွင့်ရေးအဖွဲ့တွေအရက်ဖက်အဖွဲ့တွေပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဦးသိန်းစွေကပြောလိုက်ပါတယ်။နေပြည်တော်ဟိုတယ်မှာဒီကနေ့ကျင်းပတဲ့နဝမအကြိမ်ပြောင်းရွှေပြောင်းအလုပ်သမားဆိုင်ရာအာဆီယံအစည်းအဝေးရဲ့နိုင်ငံအဆင့်3ဝန်ဆိုင်ညှိနှိုင်းအစည်းအဝေးမှာဝန်ကြီးဦးသိန်းစွေကအခုလိုပြောခဲ့တာဖြစ်ပါတယ်။ရွှေပြောင်းအလုပ်သမားရဲ့ခွင့်ရေးများကိုဖြစ်ဒီနေရလို့လေတက်ဆိုင်ရာနိုင်ငံအစိုးရအတွက်လည်းဖွဲ့စည်းရန်လူ့ခွင့်ဆိုင်ရာဖွဲ့စည်းရန်နဲ့ဒီရက်ပဲဖွဲ့စည်းရန်ပါဝင်ဆောင်ရွက်ပြည်များအလုံးစုံအတူတူက80ပေါ်ဆိုပေါ်ကြလို့သူရဲ့လိုအပ်တယ်ဒါ့အပြင်ပြည်ပကပြန်လည်ရောက်ရှိလာတဲ့နိုင်ငံသားတွေအတွက်ရည်ရွယ်ပြီးအလုတ်အကိုင်အခွင့်အလန်းဖော်ထုတ်ပေးဖို့စီးပွားရေးမူဝါဒချမှတ်အကောင့်ထဲပေါ်နေတယ်လို့လည်းပြောပါရယ်ဒီကနေ့အစည်းအဝေးဟာ2015ခုနှစ်ကမလေးရှားနိုင်ငံမှာကျင်းပတဲ့အထမအကြိမ်မြောက်အစည်းအဝေးကဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးအကောင့်ထဲပေါ်မှုအခြေအနေတွေကိုဆွေးနွေးတာလည်းဖြစ်ပါရယ်ဒီကနေ့အစည်းအဝေးကိုတိုင်းနယ်ပြည်နယ်အစိုးရအဖွဲ့ကိုယ်စားလှယ်တွေနိုင်ငံတကာအလုတ်သမားအဖွဲ့ကိုယ်စားလှယ်တွေအလုတ်ရှင်အဖွဲ့အစည်းအလုတ်သမားအဖွဲ့အစည်းကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါရယ်ရှင်
အိမ်ပေါ်မင်းကလေးငယ်နှစ်ဦးကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့အင်းဝအချုပ်ဆိုင်ပိုင်ရှင်မိသားစုဝင်6ဦးမှုနဲ့ပတ်သက်ပြီးတရလူပြသက်တည်အဖြစ်အဲ့ဒီအချုပ်ဆိုင်မှာလှုပ်လှုပ်ခဲ့မှုတဲ့မတ်တင်တင်ခိုင်ကိုအနောက်ပိုင်းခရိုင်တရားရုံးမှာဒီကနေ့စစ်ဆေးခဲ့ပါတယ်။အိမ်ပေါ်မတ်ဆန်းကိခိုင်နဲ့မတ်တဆင်တို့အပေါ်အချုပ်ဆိုင်ပိုင်ရှင်မိသားစုဝင်တွေရဲ့ညှဉ်းပန်းနှိပ်စက်မှုတွေအကြောင်းကိုမတ်တင်တင်ခိုင်ကတရားရုံးမှာထွက်ဆိုခဲ့ပါတယ်။အသက်18နှစ်အရွယ်မတ်တင်တင်ခိုင်ဟာကောင်မွန်းမြို့နယ်မှာမဆန်းကေခိုင်မတ်သစင်တို့နဲ့တရွာတဲ့နေထိုင်သူဖြစ်ပြီးအသက်73နှစ်အရွယ်ကစပြီးအင်းဝအချုပ်ဆိုင်မိသားစုအိမ်မှာ9နှစ်ကြာအလုပ်လုပ်ကင်ခဲ့သူဖြစ်ပါတယ်။ဒီအမှုအတွက်တရလူပြတက်တဲ့အဖြစ်တင်သွင်းထားတဲ့15ဦးတဲကဒုရဲမှုမျိုးသိန်းကိုအောက်တိုဘာလ23ရက်နေ့ကစစ်ဆေးခဲ့ပြီးဒီကနေ့မတ်တင်တင်ခိုင်ကိုတက်တဲ့အဖြစ်ခေါ်ယူစစ်ဆေးတာဖြစ်ပါတယ်။ကျန်တဲ့တရလူပြတက်တဲ့73ဦးကိုအပတ်စဉ်ကြက်တပရေးနေ့တိုင်းမှာဆက်ပြီးစစ်ဆေးသွားမှာဖြစ်ပါတယ်။အိမ်မော်မင်းကလေးတစ်ယောက်ကိုကိုလိုက်အင်ကချုပ်ရင်းစေတဲ့အထိနှိမ့်ဆက်ညှဉ်းပန်းခဲ့တဲ့အချုပ်ဆိုင်ပိုင်ရှင်မိသားစုဝင်6ယောက်ကိုပြည်မှုဆိုင်ရာဥပဒေလူကုန်ကူးမှုတာစီကာကွယ်ရေးဥပဒေကလေးတငယ်ကာကွယ်ဆောင်ရှောက်ရေးဥပဒေတွေနဲ့ရဲတပ်ဖွဲ့ဝင်နဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကတရားစွဲဆိုထားတာဖြစ်ပါတယ်ရှင်RFA မြန်မာပိုင်းစီစဉ်တွေကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြိုင်နက်ထဲထုတ်လွှင့်ပေးနေပါတယ်။အခုတခါသတင်းပိပိုးချက်တွေကိုဆက်တိုက်ထုတ်လွှင့်ပေးပါရစေ။ရန်ကုန်တိုင်းတညင်မြို့အနီးမှာဂျပန်နိုင်ငံနဲ့ပူးပေါင်းတည်ဆောက်နေတဲ့သီလဝအထူးစီးပွားရေးဆောင်စီမံကိန်းဧရိယာတွေကအင်ဂျီ60ကျော်ကိုပြီးခဲ့တဲ့2013ခုနှစ်နိုဝင်ဘာလမှာကြောက်တန်းမြို့အနီးမှာရှိတဲ့မြိုင်သားယာတိုးချဲ့ရက်ွက်ကိုပြောင်းရွှေ့နေရာချထားပေးခဲ့ပါတယ်။ပြောင်းရွှေ့ခံရတဲ့သူတွေကလက်ရှိမှာအလုတ်ကိုင်းပဲဖြစ်နေပြီးအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ဒီကြောင့်ပြည်စုံကတော့ RFA သတင်းတော့ကိုကျော်လွင်ဦးကတင်ပြပါလိမ့်မယ်ရှင်။ရန်ကုန်တိုင်းဒေသကြီးတန်လင်းမြို့နယ်တီလဝစိတ်ကန်းသားမှာမြန်မာအစိုးရနဲ့ဂျပန်အစိုးရတို့ဟာဧကပေါင်း 9,000 ကျော်မှာအထူးစီးပွားရေးဆောင်တခုတည်ဆောက်ဖို့လွန်ခဲ့တဲ့9နှစ်ကစပြီးသဘောတူခဲ့ကြပါတယ်။ပထမအဆင့်ဧကတထောင်နီးပါးမှာနေထိုင်ကြတဲ့တီလဝါနဲ့အလွမ်းစွကြည်ရွာနှစ်ရွာကအိမ်ဟောင်စု60ကျော်ကိုကြောက်တမ်းမြို့နားရှိမြိုင်သားယာကွက်တက်တုံးကိုပြောင်းရွှေ့ပေးခဲ့ပါတယ်။မပြောင်းရွှေ့ခင်မှာတီးနှံ့ရော်ကြီး6နှစ်စာတရေက15သိန်းလုံးပေးခဲ့ပါတယ်။နောက်ထပ်နေထိုင်ဖို့အတွက်25ပေပြီး90မီတကွက်အခမဲ့ပေးပြီးအိမ်ဆောက်ဖို့အတွက်ကျက်25သိန်းပေးခဲ့ပါတယ်။မပြောင်းရွှေ့ခင်ကအလုတ်အကင်တွေဒေသခံဦးစားပေးခန့်မှာလန်ခင်းပေးမှာစာတင်ကြောင်းတောက်တုံးရီအစဉ်သင်ပြုလုပ်ပြီးမယ်ဆိုတဲ့ဂရီတွေပေးခဲ့ပါတယ်။ဒါပေမဲ့လက်ရှိမှာပေးထားတဲ့ဂရီတွေနဲ့ကန့်ညင်မှုမရှိဘဲရေကအစအခက်အခဲတွေရှိနေတယ်လို့ပြောင်းရွှေ့ခံရွာသူဒေါက်တန်အေးကပြောပါတယ်။လက်မတင်ထိုးခိုင်းပြီးတော့အခုပြောင်းခွင့်ရတာဆိုတော့ဆရာရဲ့အသွေးနှွေးနေတဲ့အချိန်တော့အစဉ်သင်မှာဆိုပြီးတော့ကြောင်းအစဉ်သင်ဟိုနေရာလက်အစဉ်သင်ရင်ပြီးပြေဆုံးတဲ့အလုတ်ကိုင်းနဲ့အကုန်အစဉ်သင်ဆိုပြီးတော့ပြောစင်ကာလတော့အပြောတစ်မျိုးအလုတ်တစ်မျိုးလမ်းနေဆိုလို့ရှိရင်လည်းကွန်ကရစ်လမ်းပါဆိုဟိုက်ကွန်ကရစ်လမ်းဆိုဒါလေးတစ်ခုပဲရှိတယ်ဒီကြီးရပြောင်းပြီးနောက်ပိုင်း25ပေပြီး90ခြံထဲမှာစိုက်ပြူးမရတာမူလအလုတ်ကိုင်းလုတဲ့နေရာတွေနဲ့ဝေးကွာတာကြောင့်လုတ်เสียမှရှိပဲစားဖို့အခက်အခဲတွေဖြစ်လာပါတယ်အလုတ်ကိုင်းမရှိတာကြောင့်စားဖို့အတွက်ငွေရိုးယူစားတော့ရာကနေအတူများလာတာကြောင့်အိမ်ကိုရောင်းလိုက်ရပြီးနေစရာမရှိတဲ့ဘဝရောက်သွားတယ်လို့မြိုင်းသားယာကွက်တက်သူမတ်အီဖြူကပြောပါတယ်။ဒီရောက်တဲ့ဆိုရောက်ချင်းပဲညီမတို့ဒီရတော့အလုံးမရှိဘူး။အဲ့လိုမျိုးထိုင်နေရတာပေါ့ထိုင်နေတော့စားစရာလည်းမရှိလေသူတို့ရောက်လာတဲ့ပတ်စံအသိစိတ်နဲ့ကိုဒီလမ်းစိတ်ပညာပေးလိုက်တဲ့ပတ်စံတွေကအိမ်ဆောက်တဲ့30ကျော်ကုန်သွားတယ်။ဘာမှစားတယ်ပြန်ညီမတို့ထိုင်ပြီးသူများစီက20လို့ပေးပြီးတော့ယူရတယ်။အဲ့လိုနဲ့ပဲဝယ်စားဝယ်စား5 6လ9လကြာတော့ညီမတို့မဆက်နိုင်တော့အိမ်နေပေါင်ရဖြစ်ကုန်တာပေါ့။ပေါင်ရကနေနောက်ပိုင်းမဆက်နိုင်တိုးစင့်အရင်နဲ့တိုးနေတဲ့များလာတဲ့ခါကျတော့နည်းနည်းပဲငွေပြန်အမ်းပြီးတော့ရောင်းတဲ့သဘောမျိုးအပြည့်ရောင်းလိုက်ရတော့ဒီတီလဝါထူးစီးပွားရေးဆောင်ပထမအဆင့်ဒီဟတာ400စီမံကိန်းအောင်မြင်ပေမဲ့ရွှေပြောင်းခံရတဲ့ဒေသခံတွေဘဝတွေနှိမ့်ချနေတာဟာမဖြစ်သင့်ပဲနောက်ဆက်လက်ဖော်ဆောင်မဲ့အဆင့်တွေအတွက်အဟန္တာတွေဖြစ်နိုင်တယ်လို့တီလဝါလူမှုစီပွားဖွံ့ဖြိုးတိုးတက်ရေးအဖွဲ့ကဥမြလိုင်ကပြောပါတယ်စီမံကိန်းလုပ်တဲ့လူတွေကအခုတစ်ဖက်ကလွယ်လွယ်ပြောရင်တော့အဆိုးရပေါ့နောက်တစ်ဖက်ကစီဝါရေးလုပ်ငန်းရှင်ခြိုက်ကားစပြီးတော့ပေါ့ကုမ္ပဏီတွေအားလုံးဒီမြေပေါ်မှာလုပ်တဲ့ဒီစီမံကိန်းဟာသူတို့ကြီးပဲလုပ်ပိုင်ခွင့်ရှိတယ်သူတို့ကြီးပဲဒီဟာနဲ့ဆိုင်တယ်လို့သူတို့ဒီလိုယူဆတယ်ဒါပေမဲ့အဲ့ဒီစီမံကိန်းအောင်မြင်ဖို့အတွက်ပေးဆက်လိုက်ရတဲ့ဒေသခံတွေရဲ့ဘဝကိုတော့ဘယ်သူမှပြန်စဉ်းစားတယ်ထင်မှာမထင်ဘူးဒါသည်အကြီးမားဆုံးပြဿနာဟုတ်တယ်မလားအဲ့ဒါနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုနှောင့်နှေးစေတဲ့အချက်ပဲဘာလို့လဲဆိုပြည်သူဖွံ့ဖြိုးတိုးတက်မှတိုင်းပြည်ဖွံ့ဖြိုးတိုးတက်မှလေဒုတိယအဆင့်ဟတာ900အကောင့်ထဲပေါ်ရမှာပါဝင်တဲ့ဒေသခံတွေဟာမြေယာရောက်ကြည့်ပေးဖို့
တောင်းဆိုနေတယ်လို့ပထမအဆင့်မှာပါဝင်တဲ့လယ်သမားတွေကလည်းသူတို့ကိုပြီးထားတဲ့တီးနိုင်ရောကြီးအပြင်မေယာရောကြီးရှိဖို့ဆန္ဒရှိနေပါတယ်ဒီတီလဝါထူးစီပွားရေးဆောင်စီမံကိန်းကိုမြန်မာက51ရာခိုင်နှုန်းနဲ့ဂျပန်က49ရာခိုင်နှုန်းရင်းနှီးမြှုပ်နှံကဆောင်ရွက်နေတာဖြစ်ပြီးနိုင်ငံတကာကုမ္ပဏီ20ကျော်ကဝင်ရောက်ရင်းနှီးလုပ်ကိုင်နေကြတာဖြစ်ပါတယ်ခင်ဗျာတီလဝါစီပွားရေးဆောင်စီမံကိန်းကြောင့်ပြောင်းရွှေ့ခဲ့ရတဲ့ဒေသခံတွေအကြောင်းကိုကျော်လင်ဦးတင်ပြခဲ့တာပါအော်တိုဘားလ15ရက်နေ့ကနင်းမြုပ်ခဲ့တဲ့အောင်ဆိုးမိုးကျော်ရင်ရင်ကိုဒီနေ့ပြန်ပြီးဆက်ယူနိုင်ခဲ့ပါပြီ။ချင်းတွင်းမြစ်အတွင်းပြေးဆွဲနေတဲ့ရင်ရင်တွေမှာလူဗိုလ်ဝန်တင်ဆောင်တာအသက်ကိန်းအင်ဂျင်တွေမထားတာသတ်မှတ်ချိန်မဟုတ်ပဲပြေးဆွဲနေတာတွေကိုအစိုးရတာဝန်ရှိသူတွေကစနစ်တကျစီစစ်ကွပ်ကဲမှုအားနည်းခဲ့တာကြောင့်အခုလိုရင်ရင်နင်းမြုပ်ခဲ့တာလို့ဒေသခံတွေကထောက်ပြပါတယ်။ RFA သတင်းတောက်မတ်ဝေမာထွန်းကအစုစည်းတင်ပြထားပါတယ်ရှင်။နင်းမြုပ်ခဲ့တဲ့အောင်ဆိုးမိုးကျော်ရင်ရင်ကိုဆယ်ယူအပြီးမှာတည်ဆုံသွားသူတွေရဲ့ရုပ်အလောင်း82လောင်းကိုရရှိခဲ့ပါတယ်။ရင်ရင်နင်းမြုပ်မှုမှာတည်ဆုံသူအယောက်150ကျော်လို့ခန့်မှန်းနိုင်ပြီးရင်ရင်ပေါ်မှာလူပေါင်းဘလောက်ပါတယ်ဆိုတာကိုတော့အတိအကျသိတဲ့သူမရှိပါဘူး။အောင်ဆိုးမိုးကျော်ရင်ရင်ဟာလူပိုဝင်ပိုတင်တာတွေများပြီးကဏီမြို့နယ်မိချောင်းတွင်းချင်းရွာအကွေမှာအရှိန်မထိန်နိုင်ပဲနင်းမြုပ်ခဲ့တာလို့အသက်ရှင်ကျန်နေသူတွေကပြောပါတယ်။အဲ့ဒီနေ့ကအောင်ဆိုးမိုးကျော်ရင်ရင်ကိုဟ ோம் လင်းမြို့နယ်ကနေစီးနင်းလိုက်ပါလာခဲ့တဲ့အဝေးတင်တက္ကသိုလ်ကျောင်းသားကိုကျော်လင်းထွန်းကကြုံတွေ့ခဲ့ရတဲ့အခြေအနေတွေကိုအခုလိုပြောပြပါတယ်။ဥပမာလေတစ္စည်းတွေတင်တာပေါ့နော်။တော်တော်လေးပြင်းညံ့နေတာပေါ့။အင်္ဂလိပ်ကဦးဝင်ပါလေအချိန်ကတော့နည်းနည်းများတယ်ဗျအစုံတော့လေအချိန်များရုံးမှတော့တောင်းသွားတယ်ဘုရားအပေါ်ဝိတ်ဆိုင်ကြီးတင်တယ်ဆိုလေမိုးပါအဲ့ဒါကျွန်တော်က၄ဝဲပုံစံဖြစ်သွားတယ်တောင်းသွားတယ်ရေရဝင်လာကျွန်တော်တို့ကတော့ရေဝင်လာတဲ့အခါလဲကျွန်တော်တို့တကယ်ချင်းနဲ့ကိုချတာဗျ Homeling ကနေမုံရွာကိုသွားတဲ့ရေရင်တွေဟာတနေ့မှ2စီးကနေ4စီးအထိထွက်လေရှိပြီးတာမန်အချိန်တွေမှာလူ150လောက်တင်ဆောင်တယ်လို့ပြောပါတယ်အော်တိုဘာလ14ရက်နေ့ကသတင်းကျွတ်ကျောင်းပိတ်ရက်ဖြစ်တာကြောင့်မြင့်မြုပ်ခဲ့တဲ့အောင်ဆိုးမှုကျော်ရေရင်ကိုစီးနင်းသူအယောက်300နီးပါးအထိရှိခဲ့တာဖြစ်ပါတယ်ရေရင်အလုံးအလောက်မရှိတာကြောင့်ရှိတဲ့ရေရင်နဲ့လိုက်ပါလာကြသူများတယ်လို့လည်းပြောပါတယ်ဖောင်းပြင်းမျိုးနဲ့ဟဲလော်ကျေးရွာမှာစတင်ကြားနေတဲ့ဇနီးဖြစ်သူចောင်းဆရာမကိုတွားကြိုခဲ့ပြီးနင်းမြုပ်ခဲ့တဲ့ရေရင်ကနေလွတ်မြောက်ခဲ့တဲ့ဥအောင်ကျော်ဖြိုးကဒေသခံတွေရဲ့လမ်းပန်းဆက်သွယ်ရေးအခက်အခဲကိုအခုလိုပြောပြပါတယ်ကျွန်တော်တို့ကဂျာမားပြည့်စုရဲ့ခုနမှတ်တော်မရဘူးဖောင်းပြင်းကျော်ကတော့ကျွန်တော်တို့ဟဲလော်ကနေကြည့်တယ်ကျွန်တော်ကအဲ့ဒီအမျိုးသမီးចောင်းဆရာမကိုတွားကြိုတယ်အဲသူလည်းလက်ရှင်ခဲ့တယ်ဗျကျွန်တော်ကနေမောင်းတဲ့ခန့်ရဲ့ဝရဏာလေးမှာလိုက်ခဲ့တာစံကယ်ရအပေါ်မှာတော့များတယ်ကျောင်းပြရကလည်းနေတာရဲ့ခွင့်ရကသိမရှိဘူးလေဒီနှစ်တော့ကိုယ့်ရပဲပြိတာဒါတွေမှမသိရင်ပြီးပြရမရှိတော့ဘူးစကိုင်းတိုင်းဒေသကြီးချင်းတွင်းမြစ်တလျှောက်ကခန်းဒီဟ ோம் မလင်းဖောင်းပြင်မော်လိုက်ကလေးဝမင်းကင်းမုံရွာအစရှိတဲ့မြို့နယ်တွေကဒေသခံတွေဟာရေလန်းခီးကိုအဓိကအားထားပြီးသွားလာနေရတာဖြစ်ပါတယ်ချင်းတွင်းမြစ်တလျှောက်ပြေးဆွဲနေတဲ့ရေရင်တွေမှာအသက်ငယ်အင်ဂျီတွေဘောကွင်းတွေမိသက်ဆေးဘူးတွေမပါရှိတာဝင်းပိုတင်ဆောင်မောင်းနေတာနဲ့ညအိမ်မရနာတာတွေကိုအစိုးရဘက်ကစီစစ်အရေးယူမှုအားနည်းနေတယ်လို့ဒေသခံတွေကထောက်ပြကြပါတယ်ရေရင်တွေကန့်ကွက်တဲ့မြို့နယ်တိုင်းမှာရဲတပ်ဖွဲ့ဝင်တွေနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကတာဝန်ရှိသူတွေကရေရင်တွေကိုစီစစ်ပေးစီလိုတယ်လို့ခန်းနီဒေတာကန်ကိုအောင်ဆန်းမြင့်ကပြောပါတယ်မြို့တိုင်းမှာဒါရဲတွေတို့ဖေအုပ်တွေတို့ရှိတယ်အမြင်ရင်မထွက်ခင်မှာဒါပြည်သမင်းနဲ့သွားကြည့်ရမယ်ဒီအမြင်ကပုံလေးတကယ်လို့လူပိုတင်လာလေးတို့ပါအញ្ញိုင်းဆိုတခါလဲအရေးယူပြီးတော့တားမြစ်ပေးရမယ်ဒါမိုးမတာလင်ဒါအမြင်ရင်တိမ်မောက်မှုကကျွန်တော်တို့အနေနဲ့နေကိရှိမယ်ဒီလိုတိုင်းမှာဆက်သွားနေမယ်ပြည်ပြန်ထန်ထန်မှာအရေးမယူဘူးဆိုရင်တော့ကျွန်တော်တို့ဆက်ပြီးတော့လူတွေရဲ့ဆက်ပေးနေဒါပြင်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့တာဝန်ရှိသူတွေမှလည်းရေရင်မတော်တဆမှုအတွက်ကယ်ဆယ်ရေးလုပ်ငန်းဆောင်ရွက်ဖို့အထောက်အကူပစ္စည်းတွေအလုံးအလောက်မရှိဘူးလို့အောင်ဆိုးမှုကျော်ရေရင်ဆယ်ယူရွာမှပါဝင်ခဲ့သူတွေကပြောပါတယ်အောင်ဆိုးမှုကျော်ရေရင်ဆယ်ယူရွာမှပါဝင်ဆောင်ရွက်ခဲ့တဲ့ကဏီမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဝင်းကကယ်ဆယ်ရေးဆောင်ရွက်ရာမှအထောက်ပံ့ပစ္စည်းလိုအပ်ချက်ရှိတာတွေကိုအခုလိုပြောပြပါတယ်ကျက်ကျက်ရှိလို့လည်းတလောက်ပြအောင်ကြာလာအောင်ကျွမ်းကျင်ရေကုန်တမားတွေကတော့ကျွမ်းကျင်ရေကုန်တမားအစုမှာတွေ့ကြုံမဲ့ရှိရလေပံမှုပေမဲ့ချက်မီရေကုန်မှုစုံတွေပါသူတို့မပအောင်လေစကိုင်းတိုင်းမှာအရှိမမရှိအောင်နောက်တစ်ချက်ကတော့နိပညာတွေအားနည်းတယ်ပေါ့ရေလန်းခီးကိုအဓိကအားထားပြီးတွာလာနေရတဲ့ဒေသခံတွေအတွက်အသက်အန္တရာယ်လုံခြုံဖို့အစိုးရအဖွဲ့တာဝန်ရှိသူတွေအနေနဲ့ရေရင်တွေကိုစနစ်တကျစီစစ်ကြမှတ်ဖို့ဒေသခံတွေကလိုလားနေကြပါတယ်ရှင်မဝေမာထွန်းစုစည်းတင်ပြခဲ့တာပါရှင်ကယားပြည်နယ်လွိုင်ကော်မြို့နယ်မြင်းနီကုန်းကျေးရွာကဒေသခံတောင်သူတွေဟာတမရော်ကသိမ်းယူထားတဲ့မြေတွေပေါ်မှာခံဝင်လက်မှတ်ထိုးပြီးစိုက်ပျိုးလုပ်ကင်နေရတာကြောင့်အစိုးရရဲ့စိုက်ပျိုးစရိတ်ချင်းဝင်မရရှိကြပါဘူးဒီကြောင့်ကို RFA သတင်းတော့ကိုနေသွေးတင်ပြပါလိမ့်မယ်ရှင်မြင်းနီကုန်းကျေးရွာဟာလွိုင်ကော်အောင်ပန်းပြည်တော်စုလမ်းမဘေးမှာတည်ရှိနေတာဖြစ်ပြီး
ဆောင်းနေအခက်ခဲနဲ့ပြည်တွင်းစစ်ကြောင့်ခူစုံမြို့နယ်ဘက်ကနေတောင်ရွှေလာသူတွေကထောက်900ကျော်ခုနှစ်မှာတည်ခဲ့တာဖြစ်ပါတယ်။ရွာတယ်ဆအချိန်ကအင်ချီစေလုံးကျော်တာရှိခဲ့ပေမဲ့လက်ရှိအချိန်မှာတော့အင်ချီ140ကျော်ရှိနေပြီဖြစ်ပါတယ်။ရွာတယ်ဆအချိန်တုန်းကအဲ့ဒီဒေတာဟာတော့အုပ်ကြီးဖြစ်နေခဲ့ပြီးသူတို့အနေနဲ့စိုက်ကျူးစားတောက်ဖို့လေယာဉ်မြေတွေကိုခက်ခဲခက်ခဲပေါ်ထု
ဒီနေ့ကတော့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 
ตีตาขันกูอุเรกาเชมจาบาเรอะดิตั้งตัวได้เลยมีรู้ว่าตัวเป็นเล่าซาเลยแต่แม่ตีสัชชาบิดาเป็นเล่าซาหรอเปล่าเอ้อเราเล่าซาหลานเนี่ยดีนัทเท้านัทเท้าจะเสกขึ้นมาตีสัชชาได้สิ่งนี้มันเล่าเราแต่แม่อะดิตั้งไปมีตัวตั้งมาทาร์เนียเทมาจนเราวิ่งเล่าซาเมื่อสิเราเล่ามาทูขันนะพ่อเนาะ เล่ามาทูปีมาเวทัวร์ปีเล่าซาเลยที่ตาขันหนุ่ยนี่เนี่ยตาตามีบ่มาไซจูซาต้องเนียเรศูบีขันวันกี่เล่ามาทูร่าราจาวไซจูยี่ตัวเชียงหุ่ยมายาจาวุลุสุบาร์เลยไซจูยี่เจ้ากูตัวเนี่ยเชียบีเล่ากันนี่ราจาวมีตาซูสาวนี่ตัวเข็คเข็คชินี่เรลูตองดูดอชามยากับจอบาร์เลยสาวนี่อะเด็ดดูเวลีโอ้ปัจฉาเลนี่เวจุยท่านี่เวตัดเดียเลนี่เลยโอ้เล่าผู้สุดเลยโอ้เชียบยาบี น้องมีอะไม่อยากเอาสุ่ยเลยแค่อจุ้ยซาลาเนี่ยพี่ว่าพี่ติดขับไปเชียร์พี่เอ็มยูเซ่เลยคลีเล่จ้องนี่เลยจ้องสีเทาอย่างเลยไม่เลยหวังมาไม่เนี่ยเอ็ดดี้เจ้าก็ติดตาขันตอนดูดีฮะมวยกูอาทาวีเจ้าเนี่ยสบายกูติดกับไซจูนี่จ้ารับเชื่อไปเลยติดตาขันดูนี่เนี่ยเต็มสีทายาเรื่องมีรูปเป็นเลยอาชีพกี่อาปีเนี่ยสุยาปาวีแต่สายอาเซซึ่งกูต้องสูติดจ้าเก็บไปไหมคู่เชนที่เชนี่ทุ่งชะมุมมีสีเดือดรูปเจ้าไปเลย ไล่กองยุ่งเนี่ยนั่นเราเจียอุสุกะเนี่ยนี่กองเจียอับยังเทปล็อกคู่ตัวใหม่เรือตัวมูตัวมูกลาซาเร่เจียอาเซียมาแต่เต็มมีอีกการนัดทางเราสิเนี่ยรับว่าเอ็ดดี้เจียอรู้กันที่ตาขันตองดูรีนี่เนี่ยแต่ไปมีบ่มาเล่ากันซาต้องนี่เรศูบีขันวันกี่เล่ามาเยทูบีไซจูเล่ากันนี่รับเชื่อไปเรื่องเนี้ย ว่าแต่ในนารีเยียวยาเกาหลีสาวเนี่ยเขาพูดทางพิมพ์ว่ากูล่าสุดมีโอกาสว่าเนี่ยเช่นเต้นอพยพเจ้ามาสุดทางวันเนี่ยดูมันนี่ก็เจ็บปากเกว่าเลยอาราฟิตรินดาวกูกันตากันเต็มใจทาร์บาร์เลยสิเนี่ยเอาตัวบาลาสามัยงานอีสัตย์เต็มบีว่าแต่ในนารีเยียวยาเกาหลีสาวเอโก้เนี่ยดีตาไล่เจ็บปากเลยสิบีล่าสุดมีมาโรว่าเนี่ยเช่นเต้นอเจ้ามามันนี่ก็เจ็บปากเกว่าเลยว่าอยู่ยาเกาหลีสาวเฮาว่าแต่ในนารีเยียวยาดีลิฟท์บีกูกูอย
ခရီးယံဘာသာကိုယုံကြည်တဲ့ဝါတိုင်းအသားအများစုကတော့ကြီးပူဇော်တဲ့ဒလိကိုမပြုတ်လောက်ကြဘူးလို့ဝါအမျိုးသမီးအဖွဲ့ဝင်မတ်အုံတွေကပြောပြပါတယ်။ဟောက်တိစားပွဲကကျမတို့ဟိုကနဦးကကျမတို့ကဟိုစိုက်ပျိုးရေးပဲလှုပ်ရှားလာခဲ့ကြတဲ့လူမျိုးစုတွေဖြစ်တဲ့အတွက်ကျမတို့အဓိကကျတော့ဆန်စပါးတွေပေါ့နော်ဒီကောက်ပဲတည်နံတွေကိုလှုပ်ရှားတယ်အဲ့တော့ကျမတို့ဒီကောက်တေးစားပွဲဆိုတာကျမတို့တစ်နှစ်တစ်ခါမှကျမတို့ပေါ်ထွက်လာတဲ့ကျမတို့ရဲ့အရရှိတဲ့ကောက်ပဲတီးနံတွေကိုကျမတို့စုဆောင်ပြီးတော့မှကျမတို့ကအရင်ဦးဆုံးပေါ့အရင်တော့ကကျတော့နှစ်ဆားတယ်ကျတော့ပူဆော်တာပေါ့နော်အခုခေတ်ကျမတို့ကတော့ခရီးရန်တွေဖျားတီးလာတဲ့အခါမှကျတော့ကျမတို့ဖျားကိုအဲဆက်ကတဲ့ဖျားတခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်ပေါ့နော်ဖျားတခင်ဂုံကျေးဇူးကိုချီးမွမ်းကြတယ်လို့ညနေပိုင်းမှာတော့မိဘုံပွဲနဲ့ရိုးရခေါပုတ်ထောင်းပြိုင်ပွဲကိုကျင်းပကြပါတယ်ဝါရွေးကခေါပုတ်ထောင်းပြိုင်ပွဲကိုဝါလူမျိုးတွေရဲ့စီလုံးမှုကိုပြသတဲ့အနေနဲ့ပြုလုပ်တာဖြစ်တယ်လို့အသင်းတော်ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးကျစိန်ကပြောပြပါတယ်။ဗတိတော်ညညီပေါ့နှုတ်ကပတော်ညညီကျွန်တော်ပြုလုပ်ချင်းပြပါတယ်။အခုကကျွန်တော်တို့ဟိုစီလုံးညညူချင်းနဲ့အင်းအားနဲ့ပြတာနေနဲ့ကျေးဇူးတော်အပေါင်းကိုချီးမွမ်းတဲ့အနေနဲ့ကျွန်တော်ခေါပုတ်ပြိုင်ပွဲကိုပြုလုပ်ချင်းပြပါတယ်။ခေါပုတ်ထောင်းပြိုင်ပွဲကိုလာရှုမြို့မှာဒီကနေ့စတင်ကျင်းပတာဖြစ်ပြီးမြို့ပေါ်ရက်ကွက်နဲ့ကျေးရွာအုပ်စု၅အုပ်စုပါဝင်ရှင်ပြိုင်တာဖြစ်ပါတယ်။ပြိုင်ပွဲမှာမိမွေးတဲ့အချိန်ကနေခေါပုတ်ရတဲ့အထိအချိန်၂နာရီပေးထားတာပါ။ခေါပုတ်ထောင်းပြိုင်ပွဲအတွက်နှုတ်စီဘူး၁၀လုံးပါ။ကောင်းကျင်းတပီကိုအမျိုးသားအမျိုးသမီးစုစုပေါင်း၆ဦးကပါဝင်ရှင်ပြိုင်တာဖြစ်ပါတယ်။ပြိုင်ပွဲဝင်ခဲ့တဲ့ရွှေကြောက်ခုအဖွဲ့ဝင်ဒေါ်ဦးစီကပြိုင်ပွဲမဝင်ခင်တိုတင်ပြင်ဆင်ခဲ့ရတာတွေကိုအခုလိုပြောပြပါဗျာ။ကျွန်မဒီ
ပြိုင်ပွဲဝင်ဖို့ကပြီးခဲ့တဲ့နံပါတ်3ပတ်ကလေးကအစီအစဉ်ဆွဲထားခြင်းဖြစ်ပါတယ်။ရုပ်ဆောင်ဆောင်ဆွဲဟိုးဟိုးရွာလေးတော့ရွာလေးမှာသွားပြီးတော့ကျိုတင်နံပါတ်3ပတ်ကလေးက900လာခြင်းဖြစ်ပါတယ်လို့ဘို့ဆိုပြီးမြို့ထဲမှာကြတော့ရှာလို့မရှိဘူးပဲ။ပြိုင်ပွဲအတွင်းမှာဒိုင်းတွေကအမှတ်ပေးတာမှာနီးစမွေးတဲ့အချိန်ကနေစပြီးစီလုံးမှုဝိုင်းဝန်းပူပေါင်းလှုပ်ဆောင်မှုတန့်ရှင်းမှုတက်မဲ့ချိန်တွင်ပြည်စည်းမှုကောင်းကျင်းနဲ့မနက်နှမ်းလော်တဲ့ထောင်းတဲ့အချိန်နေနှမ်းပါဝဲမှုအချိန်နေစရာတွေကိုကြည့်ပြီးအမှတ်ပေးကြတာဖြစ်ပြီးအမှတ်အလိုက်အနိုင်ရတဲ့အဖွဲ့ကိုတော့ဆုချင်းမြင်တာဖြစ်ပါတယ်။ခေါပုတ်တောင်ပြိုင်ပွဲအပြီးမှာတော့အလုံးစုပေါင်းပါဝင်ကြကြရတဲ့မိဘုံပွဲကိုဆင်နွှဲခဲ့ကြပါတယ်။ဝါရွေးရကောက်တစ်စားပွဲကိုဒေတာအလိုက်ကိုးကွယ်တဲ့ဘာသာလိုက်ကျင်းပကြတာဖြစ်ပြီးWSA ဝအထုဒေတာနဲ့မိုင်းပေါက်ခရိုင်အတွင်းကဟိုတောင်မြို့နယ်မှာလည်းအခုလ၂ရက်နေ့ကနေ၃ရက်ကြာကျင်းပခဲ့ကြပါတယ်ခင်ဗျာ RFA မြန်မာပိုင်းစီစဉ်တွေကိုထုတ်လွှင့်နေတာပါရှင်နိုင်ငံရေးစီးနှင်းမှုဆိုင်ရာမူပေါင်းပြန်လည်သုံးသပ်တဲ့ဆွေးနွေးပွဲကိုရန်ကုန်မြို့အမျိုးသားပြန်လည်တင်မြင်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာနမှဒီကနေ့တတိယမြောက်နေ့အဖြစ်ဆွေးနွေးခဲ့ကြပါတယ် RFA ဝိုင်းတော်သားကိုကျော်မင်းထွန်းကကောက်နှုတ်တင်ပြထားပါတယ်ရှင်လာမယ့်နိုဝင်ဘာလအတွင်းပြည်내နဲ့တိုင်းဒေသကြီးအားလုံးမှာအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပနိုင်ဖို့အတွက်အစိုးရအဖွဲ့ NCA စာချုပ်လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့တွေနဲ့လက်မှတ်မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့တွေနိုင်ငံရေးပါတီတွေဒီကနေ့မှာတတိယနေ့အဖြစ် NRPC ရုံးမှာဆွေးနွေးနေကြပါတယ်။နိုင်ငံတော်လုံခြုံရေးကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာပြန်လည်ပေါင်းစည်းခြင်းကိစ္စတွေရလွှဲရင်ကြံတဲ့ကဏ္ဍတွေအားလုံးကိုပြည်내နဲ့တိုင်းဒေသကြီးအားလုံးမှာဆွေးနွေးမယ်လို့ SNLD တွဲဖက်အတွင်းမှဆိုင်းကျော်ညွန့်ကပြောပါတယ်။ဘာဖြစ်လို့လဲဆိုတော့လုံခြုံရေးပိုင်းဆိုင်ရာကိုအမျိုးသားစင်တီဆွေးနွေးတယ်ဆိုရင်ကျွန်တော်တို့ကငင်းချမ်းရေးကိုရှေ့ရှုတဲ့နေရာမှာတီးထက်ပို့ပြီးတော့ရှုပ်ထွေးတဲ့ဟာတွေဖြစ်လာမယ်ဆိုတဲ့အတွက်ကြောင့်မအတိကလုံခြုံရေးကိစ္စကတော့ဖြင့်အပေါ်ဆင့်မှာပဲပြည်တော်စုဆင့်မှာပဲဆွေးနွေးတော့မယ်အမျိုးသားစင်ကတော့မချတော့ဘူးဆိုတော့အမျိုးသားစင်မှာဆွေးနွေးနိုင်ခြင်းရှိတာတော့ဖြင့်ရှစ်ခုပါလေအမျိုးသားစင်နိုင်ငံရေးဆွေးနွေးပွဲတွေတက်ရောက်နိုင်ဖို့ NCA စာချုပ်မှာလက်မှတ်ရေးထိုးရမယ်လို့သတ်မှတ်ထားတဲ့အတွက်လုံးဝစေလက်မှတ်မထိုးရသေးတဲ့အဖွဲ့တွေအနေနဲ့လက်ရှိအခြေအနေမှာတက်ရောက်ဖို့မဖြစ်နိုင်ဘူးလို့သိရပါတယ် UNFC ကိုစားပြုတက်ရောက်တဲ့ DBN အဖွဲ့ကတော့ NCA လက်မှတ်ထိုးဖို့သူတို့တောင်းဆိုထားတဲ့အချက်ရှစ်ချက်ကိုလက်ခံမှဖြစ်မယ်လို့ပြောပါတယ်ဒါကြောင့်တနိုင်ငံလုံးအတိုင်းအတာနဲ့ပထမဆုံးအချိန်ကျင်းပမယ့်မျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကို NCA လက်မှတ်မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့တွေတက်ရောက်ဖို့မရှိဘူးလို့သိရပါတယ် UPDJC အဖွဲ့ဝင် CNF ခေါင်းဆောင်သူဖြစ်တဲ့ဒေါက်တာ Slime လျံမုံစာခေါင်ကတော့NCA လက်မှတ်မထိုးထားတဲ့အဖွဲ့တွေကိုအစိုးရတပ်မတော်ကထိုးစစ်ဆင်တာတွေမလုပ်ဖို့တောင်းဆိုလိုက်ပါတယ်ဒီလိုကျွန်တော်တို့ငင်းချဲဆွေးနွေးနေတဲ့ချိန်မှာဒီလိုတိုက်ပွဲတွေကျွန်တော်တို့တိုင်းရင်းသားဒေသမှာထူးဆီးဆင်ပြီးတော့တိုက်ပွဲတွေဖန်တီးနေတဲ့ဟာတွေကတော့ရက်တန့်ကရက်ပေးဖို့ကျွန်တော်တို့အနေနဲ့မေတ္တာရခန့်ချင်ပါတယ်ဒါကျွန်တော်မီဒီယာတွေကနေတရှင်းဟိုတပီလုံးပြည်သူလူထုတရလုံးပြီးတော့နိုင်ငံတော်ဆိုရလွတ်တော်တပ်မတော်အားလုံးကိုကျွန်တော်မေတ္တာရခံခြင်းပဲဖြစ်ပါတယ်။ဒီလိုကျွန်တော်တို့ငင်းချမ်းရေးကုလူလာတယ်ဆိုပြီးတော့သူတို့အနေနဲ့လည်းပဲလူလူလာလာနဲ့27ရာစုပင်လုံးကိုလည်းလာတက်ပါတယ်။ UNFC ဥက္ကဋ္ဌအမန်လာကူတိုင်းလေးတက်ရောက်ပြီးတော့မင်ခွင်ပြောပါတယ်။ငင်းချမ်းရေးလူလာတဲ့အကြောင်းသူတို့ပြောပါတယ်။ပြီးတော့ခုလည်းပဲကျွန်တော်တို့ဒီလူတိုက်ပွဲတွေဖြစ်နေတဲ့ကြားမှာ DPN ခေါင်းဆောင်တွေဖွဲ့လိုက်လာပြီးတော့ဒီမှာအစည်းအဝေးလာတက်ပါတယ်။ဒီလိုအစည်းအဝေးလာတက်တယ်ဆိုတဲ့ဟာကြီးကဘာပြတ်လဲဆိုတော့သူတို့လည်းပဲဒီငင်းချမ်းပြည်စင်မှာပါချင်တယ်ဒီငင်းချမ်းပြည်စင်ကိုကျွန်တော်တို့အားလုံးပူပေါင်းဆောင်ရွက်မှာပဲအောင်မြင်မယ်အနည်းချုပ်စေကြပြီဖြစ်တဲ့ between ချုပ်ငင်းဖို့အတွက်ကျွန်တော်တို့အားလုံးဝိုင်းပြီးတော့လှုပ်ဖို့လိုအပ်တယ်ဆိုတဲ့ဟာကိုသူတို့လာပြီးတော့တည်တည်ပြရတာပဲဖြစ်ပါတယ် NCA မထိုးရသေးတဲ့အဖွဲ့တွေနဲ့ပြည်တော်စုငင်းချမ်းကော်မရှင်တို့လာမဲ့နိုဝင်ဘာလစန်းပိုင်းမှာထပ်မံတွေ့ဆုံဖို့ရှိပြီးအပြည့်ရလက်မှတ်ရေးထိုးရေးပါဝင်အမျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲတွေကိုဘယ်လိုပုံစံနဲ့တက်ရောက်နိုင်လဲဆိုတဲ့နည်းလမ်းတွေကိုဆွေးနွေးဖို့ရှိပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့ UPDJC အဖွဲ့ဝင်တွေလာမယ့်အောက်တိုဘာ28ရက်နေ့မှာနေပြည်တော်မှာတွေ့ဆုံဖို့ရှိပြီးလက်ရှိသဘောတူထားတဲ့အချက်တွေကိုအတည်ပြုဆွေးနွေးမယ်လို့သိရပါတယ်။အမျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲတွေကိုပြည်내နဲ့တိုင်းဒေသကြီးအားလုံးမှာလူမျိုးစုအလိုက်ဒေသအလိုက်ဆွေးနွေးသွားမှာဖြစ်ပြီးအစိုးရနဲ့တပ်မတော်ကကိုယ်စားလှယ်တွေတရားဝင်နိုင်ငံရေးပါတီအားလုံးအရက်ဖက်လူမှုအဖွဲ့အစည်းတွေအပြည့်ရဲ့လက်မှတ်ထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေဥဆောင်ကျင်းပမယ်လို့သိရပါတယ်ခင်ဗျာ။ RFA ရုံမြင့်တန်ကြားစီစဉ်တွေကိုကြည့်ရှုနေရတာပါ။ပရိသတ်များရှင်ဒီစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/bamis ဖြစ်ပါတယ်ဒီညအတွက်ရုပ်မြင်သံကြားစီစဉ်တွေကိုဒီမှာရညနာတော်မှာဖြစ်ပြီးရေဒီယိုစီစဉ်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်